ကမ္ဘာနံပါတ်၁ PK စញ្ញက်ကလပ်နဲ့တမောင်းဝင်ရန်သူတွေဖြစ်လာနေတဲ့စတိုလင်ဦးဝမ်ချမ်မြန်ရှိရဲ့145ပန်ပွဲတွေမှာနှစ်ပွဲတစ်တီအလဲရိုနိုင်ပွဲတွေနဲ့စက်တိုင်းအနိုင်ယူပြီးမြစ်ပြန်တက်ပြနေတဲ့စတိုလင်ဦးကြီးကတော့ထမ်းပေးတက်တွေနဲ့ထိုင်ဖိုက်တာတွေကြားအတော်လေးကိုရေပန်းစားနေခဲ့ပြီးဖြစ်ပါတယ်အထူးသဖြင့်ထိုင်းနိုင်ငံရဲ့အကောင်သောနံပါတ်၁စည်ယုံဝင်ထားတဲ့ PK စញ្ញချင်းကဖိုက်တာတွေကြားအင်တာမကိုပွက်လို့ရိုက်နေပြီးစိုးလင်းဦးကိုအလဲထုတ်ပြတ်နိုင်ဖို့တုထက်ကအပြန်လူနေကြတာပါစိုးလင်းဦးဟာအားလုံးသိကြတဲ့အတိုင်းထိုင်းဖိုက်တာတွေကိုလုံးဝမရှုံးဘူးသေးတဲ့မှတ်တမ်းကောင်းမျိုးရှိနေပြီးဒီအတွက်ကြောင့်ပဲထိုင်းနိုင်ငံမှာရှိနေတဲ့ဖိုက်တာတန်းနီးပါးကအခဲမကျေဖြစ်နေကြတာဖြစ်ပါတယ်ဒီထဲမှာမှ PK စံချမ်းချင်းကဖိုက်တာတွေဟာစိုးလင်းဦးနဲ့ပတ်သက်လာရင်ပုံပြီးတော့ကိုစတဲလို့ဖြစ်နေကြတယ်လို့ထပ်ပခွင့်ရဖို့ကိုလည်းအစဉ်တစိုင်းစောင့်ဆိုင်းနေကြတာပါထိုင်းနိုင်ငံမှာဖိုက်တာကောင်းများစွာရှိတဲ့နဲ့မဖြစ်လို့များ PK စံချမ်းချင်းကအဲ့ဒီလောက်အခဲမကျေဖြစ်နေရတာလဲဆိုပြီးတော့စဉ်းစားကြည့်ဖို့ကောင်းနေတာဖြစ်ပါတယ်။ဒါကြောင့်တမိုင်းကြောင်းတွေကိုကောက်ကြည့်တဲ့အခါဆိုလင်ဦးဟာ PK စံချမ်းချင်းကဖိုက်တာတွေနဲ့တွေ့တိုင်းအထက်စီးကထိုးပတ်ထားတာတွေ့ရှိခဲ့ရတယ်လို့သုံးပွဲတွေ့ဆုံမှုနဲ့နှစ်ပွဲလက်ထိုးကတပွဲကိုတေးရောက်ထားနိုင်ခဲ့တာမျက်တွေ့ခဲ့ရပါတယ်။ပြီးခဲ့တဲ့ပွဲကအလက်ထိုးခံခဲ့ရတဲ့ Preview Riser ဆိုရင် PK စံချမ်းချင်းမှာလက်ကျင်နေတာဖြစ်ပြီးပွဲကျင်အတွင်းအလဲထိုးပြမယ်လို့ကြုံဝါခဲ့ပေမဲ့သူကိုယ်တိုင်ပဲအလဲထိုးနဲ့အရှုံးပေးခဲ့ရတာပါ။ဒါပြင်ဆိုလင်ဦးဟာလွန်ခဲ့တဲ့နှစ်နဲ့ငယ်ကယူဝလက်ဝဲလောကကိုလက်ကျွန်လာခဲ့တဲ့ PK စံချိုင်းကျင်ကပထမကိုအလဲထိုးပြထားတယ်လို့နောက်ပဲတော့မှယူဝလက်ဝဲပဲမလာရောတော့လောက်အောင်ကိုခေါက်တဲ့ချက်နဲ့အဆုံးသတ်ပြခဲ့တာဖြစ်ပါတယ်။အဲ့ဒီပွဲရင်ပြီးကြတဲ့ကပခွန်းဟာရိုးရလက်ဝဲလောကဘက်ကိုချေဥလှဲ့မလာတော့ပဲမွေးထိုင်းနဲ့ကိပောင်စင်တိုင်ပွဲတွေမှာသာကျင်လည်ခဲ့တာဖြစ်ပါတယ်ပခွန်းဆိုတာနည်းနည်းရဖိုက်တာမျိုးမဟုတ်ပဲဖိုက်တာဘဝ195ပွဲထိအနိုင်ထိုးပြတ်ထားသလိုခုနောက်ဆုံးထိုးသက်ခဲ့တဲ့ကိုဘက်စတိုင်နိုင်ရလက်ဖန်တီထားတဲ့ဖိုက်တာမျိုးဖြစ်ပါတယ်နောက်ထပ်ဆိုလုံးဆုံးမခဲ့ဘူးတဲ့ဖိုက်တာကတော့အလုံးရင်းနေနေတိနေကြတဲ့ပွန်စီရီဖြစ်ပြီးမကြသေးရင်ကမှဆိုလင်းဦးကိုစိန်ခေါ်ထားတဲ့ဖိုက်တာဖြစ်ပါတယ်။ဆိုလင်းဦးနဲ့ပွန်စီရီတို့ဟာ2020ခုနှစ်တုန်းကဝင်းစင်တော်ရဖျားပွဲမှာတွေ့ဆုံထားပူပြီးတေးရလက်ထွက်ပေါ်ထားခဲ့ပေမဲ့တပွဲလုံးဆိုလင်းဦးရဲ့ဖျားပေးမှုတွေကြောင့်ပြိုဝိုင်းထဲမှာပပြေးခဲ့ရသူဖြစ်ပါတယ်။အဲဒါကြောင့်မဲမွေတိုင်းစီမီအောက်မှာပြန်ဆုံချင်းနယ်လို့စိန်ခေါ်စကားဆိုခဲ့ရမှာတော့ထိုင်းပေးတပ်တွေဟာဆိုလင်းဦးဘက်ကရက်တပြီးပွန်စီရီကိုထုတ်နှက်ခဲ့ကြတယ်လို့မနော့စတီဖြစ်တဲ့ဆိုလင်းဦးကိုဘရောမနိုင်မှာမဟုတ်ဘူးဆိုပြီးတောင်းပြန်ခဲ့ကြတာပါဒီလိုဖြစ်ပျက်တွေကြောင့်ပဲ PK စံချမ်းချင်းကတခြားဖိုက်တာတွေဟာကြိတ်မနိုင်ခဲမြဖြစ်လာကြပြီးသူတို့ရဲ့ပေးသက်တွေကိုလူသွားခဲ့တဲ့ဆိုလင်းဦးပေါ်ပင်လယ်ခြေပါချင်းနဲ့စိတ်ပေတဖွားဖွားဖြစ်ပေါ်လာခဲ့တာပါတစ်ဖက်ကလည်း Time Media တွေကစရညှော်ပေးနေတယ်လို့ PK စံချမ်းချင်းကထိတ်တန့်ဖိုက်တာတွေနဲ့တယောက်ပြီးတယောက်ပိုစတာတွေထုတ်လာခဲ့တာဖြစ်ပါတယ်ဒီနေရာမှာ PK စံချိုင်းချင်းအကြောင်းသိရှိဖို့အနည်းငယ်လိုအပ်အောင်မှာဖြစ်ပါတယ် PK စံချိုင်းချင်းဟာမွေတိုင်းကုတ်ဖိုက်တာတယောက်ဖြစ်တဲ့စံချိုင်းတီထောင်ထားတဲ့မွေတိုင်းကလပ်တစ်ခုဖြစ်ပြီးမွေတိုင်းချန်ပီယံပေါင်းများကမွေထုတ်ပေးနေတဲ့ခြင်းတစ်ခုပဲဖြစ်ပါတယ်လက်ရှိယွမ်ချန်ပီယံရှိရဲ့ပေတာဝိတ်တန်းမွေတိုင်းချန်ပီယံဖြစ်တဲ့တာဝန်ချန်ဟာဆိုရင် PK စံချိုင်းချင်းကမွေထုတ်ပေးလိုက်တဲ့ဖိုက်တာကောင်းတယောက်ဖြစ်တယ်လို့ကမ္ဘာထိပ်တန်းကိပောင်းတဲ့ဖိုက်တာတယောက်အနေနဲ့လည်းသတိထားနေတာဖြစ်ပါတယ်ဒါပြင်အပတ်စဉ်ကျင်းပနေတဲ့145တိုင်ပွဲတိုင်းမှာ PK စံချမ်းချင်းကဖိုက်တာတွေဟာပါဝင်နေပြီးစရနိုင်ပွဲတွေပေါ်ဆောင်ထားသလိုနိုင်ငံခြားဖိုက်တာကောင်းများစွာလိုင်းအောင်လေ့ကျင့်နေကြတဲ့ဘန်ကောက်မြို့ကအကြီးဆုံးမွေတိုင်းကလပ်တစ်ခုလည်းဖြစ်နေပြန်ပါတယ်။ကဘာပေါ်ကအကောင်းဆုံးမွေတိုင်းကျင်တွေထဲနံပါတ်1နေရာချိန်ထားသလိုကဘာနန့်ကိုမွေတိုင်းပညာရေးတွေဖြန့်ဖြူးပေးနေတဲ့ကလပ်တစ်ခုလည်းဖြစ်နေပြန်တာပါ။ဒီလိုကဘာအကောင်းဆုံးချင်းမှာလေ့ကျင့်နေတဲ့ဖိုက်တာတွေဟာမြန်မာနိုင်ငံရဲ့တထုံမျိုးကမပိစားတဲ့ဆိုလင်းဦးဆိုတဲ့ဖိုက်တာကိုအမြဲတမ်းလက်မြောက်ရှုံးပေးနေရတာဖြစ်ပြီးကလပ်ရဲ့ဂုဏ်သိက္ခာပိုင်းအရပင်လယ်လက်စားချနိုင်ဖို့အလိုရှိနေကြတာဖြစ်ပါတယ်။ကမ္ဘာအကောင်ဆုံးမွေတိုင်းကလပ်မှာလေ့ကျင့်နေကြတဲ့ဖိုက်တာတွေဟာမတိမရှာရိုးရလဝေလောကကတမ်မရီဆိုတဲ့ဖိုက်တာကိုအသာမရကြတာသဘောမချဘူးဆိုပြီးတချို့ထိုင်းပြည်သူတွေကယုံကြည်နေကြတာပါ။အားကြောင့်ပိုကောင်းတဲ့ဖိုက်တာတွေနဲ့ပွဲဖြစ်စေဖို့စရိုက်ကြိုးပမ်းနေကြတယ်လို့အဲ့ဒီထဲမှာ PK စံချမ်းကလပ်ကနာမည်ကြီးဖိုက်တာတွေဖြစ်ကြတဲ့စတူအကင်အောင်မတန်နဲ့မူဝထိုင်းတို့လည်းပါဝင်လာခဲ့ကြတာဖြစ်ပါတယ်။ဒါပြင်ဝင်းစင်တော်ရပွဲမှာလက်လုခံခဲ့ရတဲ့ပခွန်းနဲ့ပါပွဲပြန်တဲပြီးကိုဆန္ဒရှိနေကြပြီး PK စံချမ်းကျင်ရဲ့ချက်စင်ခဲ့ရတဲ့ခုံတိခါအတွက်အပတ်စဲပြီးကိုမျောလင့်နေကြတာပါ။
အကြောင်းလက်ရှိဆိုလင်ဦးရဲ့အနေထားဟာ PK ဆမ်ချန်းကျင်ကဗန်နန်ဝေတန်ဖိုက်တာတိုင်းနဲ့ဝဲဖြစ်နိုင်တဲ့အနေထားမှာရှိနေပြီးရာဇဝင်ကျွေးတင်မုန်းချိန်ကြတော့မှာဖြစ်ပါတယ်တေဂျာတာကတော့ဆိုလင်ဦးနဲ့တွေ့တဲ့ဖိုက်တာတိုင်းဟာတမုန်းချင်းနာမည်ကြီးနိုင်တဲ့အလားအလာတွေရှိနေပြီးတပွဲနိုင်လိုက်တာနဲ့ဆိုလင်ဦးကိုပထမဆုံးနိုင်ရတဲ့ဖိုင်ဖိုက်တာဖြစ်လာမှာဖြစ်တယ်လို့ပေးသက်တွေရဲ့အောင်ဆက်ချင်းကိုလည်းခံရတော့မှာဖြစ်ပါတယ်ဒါနဲ့ယူအတူရစီစနေပြီးမန်နော့စတီးစတိုရဲကိုမိုယာရှိထားတဲ့ဆိုလင်းဆိုတဲ့ဖိုက်တာကိုအနိုင်ရရှိဖို့လွယ်ကူနေမှာတော့မဟုတ်ပဲမြန်မာလာတဲ့တမ်လီမာကုံကိုကြောင်ရမ်းမှာဖြစ်တဲ့အပြင်ပြင်းထန်လွန်တဲ့တမ်လီလက်သေးတွေကိုလည်းခံနိုင်ရှိမှရမှာဖြစ်ကြောင်းပြသပေးလိုက်ပါရခင်ဗျာအဆုံးထိကြည့်ရတဲ့အတွက်အားလုံးကိုကျေးဇူးများတင်ပါတယ်